ါဗျာကျွန်တော်ဒေါက်တာစီဦးဆယ်ဝင်းပါခုဒီအစီအစဉ်ကတော့ဒီတခြားပညာပေးအစီအစဉ်တွေမတူတာတော့ဘယ်လိုလဲဆိုတော့ဒီကျန်းမာရေးဆိုင်ရာအသေးယောဂါနဲ့ပတ်သက်လို့ပိုင်းဆက်ပေါ့အပိုင်းဆက်ဆိုတဲ့အခါကျတော့ကိုယ်လည်းစိတ်ဝင်စားဖို့ကောင်းပါပါပြီးတော့ဒီအဓိကတော့ဆရာကြီးနဲ့ဆရာ online ဘွားနောက်ဒီပေါ့ကျွန်တော်တို့အများကြီးကြိုးစားမှာပါအဓိကတော့ဒီကျန်းမာရေးနဲ့ပတ်သက်လို့အသေးယောဂါနဲ့ဆိုင်ရာပညာပေးအစီအစဉ်ပေါ့ဘာဒီပါမလဲဆိုတဲ့အခါကျတော့အသေးယောဂါအကြောင်းပါဆိုရင်အသေးအောင်တော်ဟာအကြောင်းပါမယ်နောက်ဒီခစားလာတဲ့ဒီအသေးကြီးအသေးစီပေါ်ယောဂါအကြောင်းတွေနောက်မေ့လို့မရတဲ့ဖြစ်များတဲ့လူတွေကိုအတန်တည်းအများကြီးပေးနေတဲ့အသေးကင်ဆာအကြောင်းနဲ့နောက်ဒီအသေးယောဂါဆိုင်ရာအစီအစဉ်အများကြီးကိုဒီအစီအစဉ်ကနေဆင့်ရိုက်ကူးပေးသွားမှာပါပြီးတော့တင် जा ပြီးမယ်ကျွန်တော်တို့ပို့ချမယ်နောက်အဓိကတော့ဘာလို့ဆိုတော့ပညာပေးအစီအစဉ်မို့လို့စိတ်ဝင်စားစားအားလုံးလည်းကြည့်ရှုပေးကြပါနောက်ဒီပေါ့နောက်ပိုင်းလိုအပ်တဲ့ဒီအချက်အလက်အများစုကိုလည်းကျွန်တော်ပညာပေးနေနေလည်းအများကြီးပေးထပေးပါပါအားလုံးလည်းစိုက်ကြည့်ပေးပါဦးဗျာကျေးဇူးတင်ပါတယ်C-Firm, caring for well-being.